၂၅ချိန်မြောက်အောင်မာလီထီဖွင့်ပွဲကိုမက်စ်လာတရက်အစားမက်စ်လာ15ရက်ကိုပြောင်းလဲဖွင့်လှစ်မယ်လို့စီမံကိန်းဗန်ဒါရီနဲ့စက်မှုဝန်ကြီးဌာနကဖေဖော်ဝါရီ23ရက်မှာကြေညာခဲ့ပါတယ်။လက်ရှိနေပြည်တော်ကောင်စီအပအဝင်တိုင်းဒေသကြီးပြည်နယ်အလုံးမှဖြစ်ပေါ်နေတဲ့အခြေအနေများအရထီလုံငန်းနဲ့အတမွေးဝမ်းကြောင်းပြုသူလက်ပွေတုံးလဲထီရောက်ချသူများထီရောက်ချနိုင်မှုမရှိအောင်ထိကန်းဆန်းသူများမှလည်းထီထုတ်ဖို့အခက်အခဲများဖြစ်ပေါ်နေကြောင်းသိရှိရတာကြောင့်ပြည်သူတွေရဲ့အလုပ်ကိုင်းနဲ့စီးပွားရေးအခက်အခဲတွေအဆင်ပြေစေဖို့အတွက် 25ချိန်မြောက်အောင်ဘာလီတိန်းစုဖွင့်ပွဲကိုထီလက်မှတ်တွေမှာဖြောပြထားတဲ့မက်လာတရဲ့အစာမက်လာ25ရက်ကိုပြောင်းလဲဖွင့်လက်သွားမယ်လို့သိရပါရယ်25ချိန်မြောက်ကျတထောင်နဲ့အောင်ဘာလီထီစာအုပ်တွေကိုထီစာအုပ်ဝယ်ယူခွင့်ရရှိသူများထံကိုမူလအခကြေးငွေ39လုံးထီအုပ်ရီ37သိန်း6900အုပ်ကိုခွဲဝေရောင်းချခဲ့ပြီး တီကန်စန်းသူပြည်သူများကိုထီစုငွေအဖြစ်60ရာဂိုင်းနှုံးကိုစုမဲများအဖြစ်ပြလဲခွဲဝေပေးသွားမှာဖြစ်တယ်လို့သိရပါတယ်။96ကြိမ်မြောက်အောင်မလီထီလက်မှတ်တွေကိုပုံမှန်မက်စလာတစ်ရက်မှာစတင်ရောင်းချသွားမှာဖြစ်ပြီးအောင်မလီထီဖွင့်ပွဲကိုဧပြီလတစ်ရက်မှာဖွင့်လှစ်မယ်လို့ကြေညာခဲ့ပါတယ်။